ုတ်တရပေါ့ရုတ်တရအဲဒီပြေးဆက်ပုံမှာပြေးနေတယ်မောတော့ရပ်သွားတော့နှလုံးရပ်သွားတယ်เนาะပြိုတိုင်းကတယောက်ဆုံးမဝိုင်းဆိုတာတော့လူတော်တယောက်ဆုံးတာပဲဗျာတော့ယူကျိုးမရဖြစ်ရတာပေါ့ဘလို့ကယုံစရာအကြောင်းမရှိဘူးကိုတော်ပြီးကိုကျမကြီးလည်းလိုက်စားတယ်တက်ကလည်း90တယ်သူကနောက်ပြီးတောက်စားရပါလေတိတ်မရှိဘူးငါတို့လည်းတော့တောက်တော့သူကနည်းနည်းပဲတောက်တယ်ကောင်းရဘုံဘွားမှာမင်းမြတ်စွာရောက်ပါစေလို့ဆုတောင်းပေးပါမယ်ကိုညာကိုတငယ်ချင်းလိုအကြီးကိုလိုပေါင်းခဲ့တာအချိန်ပဲအရင်တော့ခင်ဆွယ်ဦးစီလိုမှာဦးငယ်တို့ကြောင်ကြရိုက်တဲ့ကာလမှာပြည့်ရမလားဦးသူရဦးသာကနာကြောင်ကြရိုက်တဲ့ကာလမှာဦးငယ်တို့အုပ်စုနဲ့အဲဒီခင်ဆွယ်ဦးစီလိုကကိုအိမ်လိုပဲစားရတောက်ကြအာနိသားဆိုတာလဲဦးငယ်တို့ဘာလိုလိုချက်သူကိုယ်တိုင်ချက်ပြုတ်ကျွေးမွေးပြီးတော့အဲ့လိုနေခဲ့ကြတယ်သူလူပြိုဘွားကိုလူပြိုဘွားရဟောကိုအိမ်တော်ကြတော့လဲသူတော့ဘဝနာလည်းရှိတယ်အနာတို့သူအထူးသဖြင့်ကိုကျန်တို့ဘာလို့ကဥက္ကကိုမပြောကြော်လို့မလုပ်အောင်ခေါ်ဘူးကပလီမာရီနီဂရိုမာရီပဲခေါ်တယ်အဲ့ဒါအမှတ်တရပဲဥက္ကတို့ဥက္ကကိုမြင်ဟဲ့ကပလီမာရီနီဂရိုမာရီဒါပဲအမှတ်တရပါပဲစိတ်မကောင်းပါဘူးတက်က90ပဲရှိသေးတယ်မတွေ့ရလဲကြားရမှာတော့ကြားပြီနောက်ဆုံးကြည့်ကြမှာပဲညနာလေးမရတော့ပေါ့မှာပေါ်လာပဲရောက်မှာပါကိုကျန်ကရုတ်တရပေါ့ရုတ်တရအဲ့ဒီဒီပြေးဆက်ပေါ်မှာပြေးနေတယ်မောတော့ရက်သွားတော့နှလုံးရပ်သွားတာပေါ့နော်အဲ့တိုင်းကဦးငါတို့မယုံဘူးလေဘလို့ကယုံစရာအကြောင်းမရှိဘူးကိုတော်ပြီးကိုကျမကြီးလည်းလိုက်စားတယ်တက်ကလည်း90ပဲသူကနောက်ပြီးတောက်စားရပါလေတိတ်မရှိဘူးဦးငါတို့လည်းတော့တောက်တော့သူကနည်းနည်းပဲတောက်တယ်ဦးငါတို့တော့ပြပါချာနေမှာတောက်ပြီးတော့နည်းနည်းကောင်းကြီးကောင်းကြီးများသွားတာဆိုသူကစီကန်းရှိတယ်လူလူကြီးနေရာခိုင်တာလဲဒီတတ်တတ်ရရအမြဲတမ်းအမဲတယ်ကေဟိုတခါပြီးတာတန့်ပြန်တာပဲသူကအတန်လဲကြိုက်တယ်အကောင်းလဲကြိုက်တယ်နေရာတိုင်းကစမတ်ကြတယ်ပေါ့နော်အဲ့ကူအလုပ်ဖြစ်တော့စိတ်ချမပေါအောင်အဲ့အမှတ်တရတော့ဥက္ကကိုကပ်ပလီမာကြီးဒီဂရိုမာကြီးခေါ်တာဒါပဲဘရောမနာမဲမခေါ်ဘူးကိုငှက်လို့မခေါ်ဘူးကြောကြောလည်းမခေါ်ဘူးသူနဲ့နောက်ပြီးတော့အဲ့ဒီငါမင်းကိုဆိုတဲ့ကားလေးဒီဒါရိုက်တာလုပ်တဲ့ကားလေးအဲ့မှာဆုံးပြစ်တယ်ဒီကလေးနဲ့ရိုက်ကောင်းပါကြောကြောလို့လည်းပါတယ်ပြည်စည်းလေးပါခရကာကြီးကုညာသာရှင်ဆိုသည်ဒုခေတော်ရက်ကာအဒီမကြာဘဝတော်သို့ကြောင်းရွယ်ဝင်လူကြီးစီပါ၍ခန္ဓာဖြစ်တော်လကဝိညာဉ်ဖြစ်တော်လကအဖြစ်သို့ကိုနောက်ပါနေခြင်းအကျိုးမှာအကျိုးအကျိုးဆွေးနွေးပါဗျာဒီလိုတိုင်းကတယောက်ဆုံးမဝိုင်းဆိုတာတော့လူတော်တယောက်ဆုံးတာပေါ့ဗျာအဲ့တော့ယူကျိုးမရဖြစ်ရတာပေါ့ဒီလိုလူမျိုးလဲနောက်တယောက်ရောက်ဖို့လဲမရှိပါဘူးဒီဒိုင်တာညာနာတင်ဆိုတော့ဘာရလူကြီးရောက်ပါသည်လို့ပဲဆိုတော့ဒီကန်တိုးဆောင်တဲ့ခဲ့အချိန်လေးကကိုညာနာတင်ဆိုးဆိုဒရိုက်တာတယောက်နေကျွန်တော်တို့ပုံမှာအင်တာနက်အကောင့်နဲ့ကားရိုက်ဖို့အတွက်ပေါ့အနေရန်ချိန်ပြီးလေဒီလူရအစအကုန်လုံးဒီနေ့ကနေကျွန်တော်ရင်းနှီးလာတယ်အခုလိုဖြစ်သွားတဲ့အတွက်တော့ကျွန်တော်ရှင်လည်းမကောင်းဘူးဘဝလည်းနေတယ်စိတ်လည်းမကောင်းဘူး
သူဘလို့ပဲလုံးသားရလေအမေကြီးကလားသူကျွန်တော်တို့ကဒီကာလမှာဟိုပါပေါ့ပြောင်းနေတဲ့ကောင်မစုံပြကြတော့ဘူးဝေးသွားကြတော့နှစ်နှစ်သုံးနှစ်လောက်ဝေးသွားပြီးတော့ကားရိုက်တွေလည်းမရှိကြတော့မရှိကြတော့ကြောက်ကြောက်ဆက်ပြတ်ဒါပေမဲ့မိသားစုကိုမေးလိုက်တဲ့အချိန်ကတော့ဘူညာနာတိစောမှာဟတ်အတက်ဖြစ်စီတယ်ကျွန်တော်မကြီးလည်းအင်မတန်ဒီယူဆိုင်တဲ့လူတယောက်ဒါပေမဲ့ဒီဟတ်တက်ကြတော့မခံနိုင်ဘူးအဲ့လေဒီငန်းလုံနေနေတဲ့သူ့ရဲ့ညီလေးလိုက်တော့လုံနေနေအမောဖောက်ပြီးတော့စုံပါသွားတယ်အစားဟုတ်ကဲ့ပါအဲ့တော့ဒီကွယ်လုံးတူတက်ပေါ့နော်ကားကားမွေရရောက်ဖို့တာစီတာကလေးပြောပြပါကျွန်တော်တို့အနေနဲ့ကတော့ကျွန်တော်တို့အင်မတန်ကဟိုမိသားတဲ့ဒရိုက်တာတယောက်ကွယ်တော်သွားတဲ့အတွက်ကောင်းရဘုံဘွားမှာမြင့်မြတ်စွာရောက်ပါစေလို့ကျွန်တော်ဆုတောင်းပေးပါငယ်လေးကိုလည်းတောင်းပါပထမဦးဆုံးချင်းငယ်လေးကြတော့အရှင်လက်လက်ကြီးမြင်ရတာပါပို့ပြီးတော့လွတ်လာပြီလေ။ခုမှတွေ့ရတာလည်းမထွက်ဘူး။အဲ့ဒါလေးကတော့ဘူပါပဲ။ဘူပေါ့ပဲ။အငယ်လေးကိုပြင်မှာခုတွေ့လိုက်ရတော့ဝမ်းသာတယ်။ကိုညာအဲ့လိုသုံးပါတော့ဝမ်းနေတယ်။ကျွန်တော်ကအမြင်ကောင်းတယ်ဘောလုံးစိနေရင်လို့ဆိုလို့ရှိတယ်သူရိုက်တဲ့ကားတိုင်းကိုကျွန်တော်လူကျန်းတွေပါဟုတ်တော့ဒီလိုလိုနေရတယ်ဘူးလို့ပြောတော့အဲ့တော့ကွယ်လုံးဒီကွယ်လုံးဒီကောင်တော့သူ့မှာကားလေးလည်းပြောပါကျွန်တော်တို့ကတော့ဟောင်းအမောင်ရောက်ပါသေးလို့စုပေါင်းပြပါတယ်မယ်ရလာကြည့်ပြီးတာကြပါတော့နော်ငယ်တဲ့ကားလေးမှာဒီရဲ့ကိုမင်းသားတန်ချလို့ရမ်းကြမယ်အခန်းမှာကျွန်တော်ကိုယ်ကြီးချင်းလို့ကြခိုင်းပါအဲ့ဒါတော့အမတ်တရားလေးပေါ့နော်ညာလာစိတ်ထားလဲကောင်းတယ်ကိုယ်လည်းကောင်းနေတယ်ကျွန်တော်တို့ဒီကျန်းဒီပုံမှာလည်းအများကြီးကြည့်တဲ့နိုင်တာတယောက်ပါဘုလို့ဖြစ်တဲ့လုံးဝစိတ်မကောင်းတော့ဘူးဒီမဲ့ရပေါင်းပေါင်းရဘုံဘွားကိုရောက်ရှိပါသေးတယ်မဟုတ်ဘူးတပုံမှာကျွန်တော်ကတော့လာတော့ကျွန်တော်လည်းရရရအောင်ပါတော့ဘုရားရပါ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 ဘုရားရ